စကိုင်းတိုင်းဒေသကြီးအတွင်းမှာရှိတဲ့မြို့နယ်ရှစ်မြို့နယ်မှာဧပြီလပထမပတ်အတွင်းကမိုးတက်လေပြင်းတိုက်ခတ်မှုကြောင့်လူနေ1000ကျော်ထိခိုက်ပျက်စီးခဲ့ပြီးလူတဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့စကိုင်းတိုင်းဒေသကြီးဘေးရန်ရဲစီမံခန့်ခွဲမှုဦးစီးဌာနရုံးရဲ့မှတ်တမ်းတွေအရသိရပါတယ်။ဧပြီလပထမပတ်အတွင်းမိုးတက်လေပြင်းတိုက်ခတ်ခံခဲ့ရတဲ့မြို့နယ်တွေမှာမုံရွာ၊အရာတော်၊ဝက်လက်၊ထိကြိုက်၊ပူတလင်း၊ကနီ၊ပလဲ၊ရင်းမာပင်မြို့နယ်တွေဖြစ်ပါတယ်။အခုလိုထိခိုက်ပျက်စီးမှုရှိတဲ့မြို့နယ်တွေကိုထောက်ပံ့မှုတွေပြုလုပ်ပေးထားတဲ့အခြေအနေနဲ့မိုးတက်လေပြင်းတိုက်ခတ်မှုတွေထပ်မံဖြစ်ပေါ်လာပါကသတိပြုဆောင်ရွက်ရမယ့်ကိစ္စရပ်တွေနဲ့ပတ်သက်ပြီးစကိုင်းတိုင်းဒေသကြီးဘေးရန်ရဲစီမံခန့်ခွဲမှုဦးစီးဌာနတိုင်းညွှန်ကြားရေးမှူးဦးစဝီလီဖရန့်ကအခုလိုပြောပါတယ်မျိုးနေရတော့၅မျိုးနေလောက်ပါတယ်ဗျအင်ဂျီ190ကျော်ဖြစ်တယ်အကုန်လုံးဆိုရင်ဥစ္စာလောက်ရှိတယ်900ကျော်ရှိတယ်အမိုးလန်တာပြိုတဲ့အင်က38လုံးရှိတယ်ရလားဒဏ်ရာရတယောက်ရှိတယ်မျိုးနေသနီရဲ့ရင်းမပင်ရဲ့မုံရွာရဲ့ဘူးတလင်ရဲ့ဝက်လက်ရဲ့ပေါ့လီလန်တာကတော့အဲ့တော့ဥတော်ပေါ်ပြိုတဲ့အင်တွေအတွက်တော့ပေါ့ကျန်တဲ့အမိုးလန်တဲ့အင်ကတော့ဥတော်ပေါ်သူ့ရဲ့ပြည့်စည်မှုကိုပေါ်အောင်မူတည်တော့တစ်ဖက်နဲ့မနေ900တလင်မများပေါ့အဲ့လိုမျိုးတို့ချက်ပြီးတော့ထောက်ပံ့တာပေါ့ဒီ NPC 9မျိုးအဲ့လိုမျိုးလေးနဲ့ထောက်ပံ့တာပါပစိုးရဲ့သမေရဲ့အင်ဂျီရဲ့စက်ပြရဲ့တပည့်ပေါ့တို့ရင်းမပင်ကဒီကရင်းမပင်ကအခုဥဒါပေါ်ကနီယာ130အခုတလင်က99မုံရွာ190အဲ့လောက်ပဲကျန်တဲ့ဟာတွေကနည်းနည်းလေးတွေအခုအချိန်ကလူမိုးတိမ်တောင်တွေတက်ပြီးတော့ဒေရုမငိမ့်မသက်တွေဖြစ်တာဆိုတော့လေအဲ့ဒီအဲ့မိုးတိမ်တောင်တွေပါတက်တယ်မူးဟုတ်တာလည်းဆိုရင်လည်းအဲ့နေရှိတဲ့အကြောင်းအကာအကွယ်ရှိတဲ့နေရာမှာဒီနောက်ဘူးကျူးတွေပါလည်းပြစ်နိုင်တဲ့အတွက်ကြောင့် yes အသုံးပြုကြတွေပေါ့ဆယ်လီဖုန်းတို့ပါလည်းဆိုတာလည်းဒီ decide ဆိုပြီးတော့ပြောခြင်းနဲ့ဧပြီလနေ့ရက်နေ့ကတိုက်ခတ်ခဲ့တဲ့မိုးတက်လေပြင်းကြောင့်ရင်းမာပင်ခရိုင်ပလဲမြို့နယ်မှာလူနေအိမ်2လုံး၊ကနီမြို့နယ်မှာလူနေအိမ်12လုံးထိခိုက်ပျက်စီးခဲ့ကြောင်းဧပြီလ3ရက်နေ့ကတိုက်ခတ်ခဲ့တဲ့မိုးတက်လေပြင်းကြောင့်မုံရွာမြို့နယ်မှာနေအိမ်3လုံးပြိုကျခဲ့ပြီးနေအိမ်135လုံးအမိုးလန့်ခြင်းဖြစ်ပွားခဲ့တယ်လို့သိရပါဗျ။အဲ့လိုပဲဧပြီလ3ရက်နေ့မှာတိုက်ခတ်ခဲ့တဲ့မိုးတက်လေပြင်းကြောင့်ကနီမြို့နယ်နက်လာဘိုးအုပ်စုမှာလူနေအိမ်59လုံး၊ရင်းဘိုးကျေးရွာမှာလူနေအိမ်10လုံး၊အိုင်တောင်ကျေးရွာမှာလူနေအိမ်13လုံး၊နွားချံကုန်းကျေးရွာမှာလူနေအိမ်18လုံး၊တွင်းကျေးရွာမှာလူနေအိမ်2လုံး၊ထောင်းချံကျေးရွာမှာလူနေအိမ်18လုံး၊ထိကြိုက်မြို့နယ်မှာလူနေအိမ်2လုံး၊ရင်းမာပင်မြို့နယ်မှာလူနေအိမ်38လုံးပြိုကျခဲ့ပြီးလူနေအိမ်490အမိုးလန့်ခဲ့ကြောင်းဘူးတလင်မြို့နယ်မှာလူနေအိမ်98လုံး၊ဝက်လက်မြို့နယ်မှာလူနေအိမ်15လုံး၊အရာတော်မြို့နယ်မှာလူနေအိမ်34လုံးစုစုပေါင်းလူနေအိမ်1043လုံးထိကြိုက်ပျက်စီးခဲ့တယ်လို့သိရပါဗျ။